ပြီးခဲ့တဲ့ဧပြီလအတွင်းကမန္တလေးမြို့မှာသတင်းပြောင်းနေတဲ့ဆရာနာရှင်စန့်ကျင်ရေးစနပြတပိတ်အင်အားစုအဖွဲ့မှလူငယ်9ဟာနိုင်ငံတော်စုပေါင်းနှုတ်ဆောင်မှုဆိုင်ရာပုံမှန်900ကာကြီးနဲ့တရားစွဲခံရပြီးဥပုထောင်ကိုပို့ဆောင်ခံရရပြီလို့အဲ့ဒီအဖွဲ့မှာပါဝင်တဲ့တပိတ်လူငယ်တူကပြောပါတယ်ပြီးခဲ့တဲ့ဧပြီလ၄ရက်နေ့နံနက်ပိုင်းကအဆက်အသွယ်ပြတ်သွားတဲ့သူတို့9ဟာဖမ်းဆီး
April Leninga, Manly Mutan Yama, Piajasan, Piawego, Depo, Layate, Lunge, Tong, Pika, Pansi, Canarello, Yusa, Kejabiro, Trune, Setwe, Shire, Nauta, Lunge River, Erinega, Piao Song, Dwaraba, Mulaga, the Belunge, Shu Piao Song, Dwarello, Yusa, Kejabime, Taman, T. Puja, Go Piao Song, Dwara, Pidelu, Sianashin, Sanji, Sanapia, the Bay, Yasu, Puema, Piawari, Truha, Pansi, Kayasin, Grega, China, Nasa, Kaya, Muri, Shidelu. Eri Puega, the Bailunget, Uga Kulu, Piovare. Okay. Okay. အတန်းနဲ့ဆယ်ဝင်းကျင်လူငယ်တွေဖြစ်တဲ့ကိုဟိမင်းစော်ကိုအောင်စော်မြင့်ကိုနိုင်လင်းထွန်းကိုကျော်စုံမိုးကိုကျော်မင်းထွန်းကိုထက်ကိုမတ်သဲစုမတ်ချာဆိုင်အောင်နဲ့မတ်ကျဲစင်လင်းစုတို့ဖြစ်တယ်လို့သိရပါတယ်ပြီးခဲ့တဲ့ဧပြီနဲ့ဇန်နဝါရီလကုန်ကမန္တလေးတပိတ်တက်ကြွလူငယ်ခေါင်းဆောင်ကိုသူရအောင်အပါဝင် 3 ဟာမဟာအောင်မြင်မြို့နယ်အရှိပိုင်းရှိအိမ်တိအိမ်မှာအင်အားအလုံးရင်းနဲ့ဖမ်းဆီးခံလိုက်ရပြီးတော့ဒီကနေ့ထိအိုးဘိုထောင်ကိုမရောက်သေးပဲအဆက်အသွယ်ပြတ်နေစေဖြစ်တယ်လို့သိရပါတယ်ကိုသူရအောင်ဟာမန္တလေးမြို့ကနန်းတွင်းစစ်ကြောရေးမှာရိုက်နှက်နှိပ်စက်ခံရလို့သေဆုံးသွားပြီလို့သတင်းတွေထွက်ပေါ်နေပေမဲ့မြန်မာနောက်အနေနဲ့တေးကြအတိမပြုတ်နိုင်သေးပါဘူးစစ်ကောင်စီကမန္တလေးနန်းတွင်းမှာဖွင့
Pomane, Pammy, Durego, Pinate, Sure, Neme, Zone, Georgia, Kmia.